In Saint Mune, Tinyango Jaguar, Samuzon, Tongshi, Tinyango, Ea, Mia Ea Land, to Nemo, Mudana Utanane, Ogola Sanae, Manasha Naikanga, Pika Kayamu Pipoga, Tinyango Eama, Nitang to Retama Diavari. Tanapi Pika Kayatuma, a jamita tapuema, taquemu, go line minton, so to net, the Najin Pitu, go came out Nino Pippi, go line mintonga, Tanatayane, Tison Torilu, a campion Niani, Nitang to Miaga Pioja Gavari. ဒါပေမဲ့တေဆုံးမှုနဲ့ပတ်သက်ပြီးသတင်းထွက်ပေါ်ပြောကြားမှုတွေရှိပေမဲ့အတီးပြုံနေစေဖြစ်ပါတယ်။တညင်းကုန်းရက်ွက်တညင်းကုန်းအင်ယာတွေနေထိုင်သူတူကမနက်ကအပြစ်ခံရတာလိုင်းမင်းထုံးတဲ့သူတငယ်ချင်းမှာအင်ယာနောက်လမ်းမှာဖြစ်တာတေးသွားပြီလို့လဲကြားပေမဲ့တေးကြတော့မတိရဘူး။မနက်ကဖြစ်ပြီးတော့စစ်သားတွေရောက်လာတော့ကျွန်တော်တို့လည်းသွားလို့မရဘူး။ဆိုင်ကယ်တွေဖမ်းနေလို့လိုင်းမင်းထုံးကအရင်မ
ကိုလိုင်းမင်းထွန်းရဲ့အရန်မီတက်တက်ခွဲမှုကိုလိုင်းမင်းထွန်းရဲ့အရတားကိုခင်မောင်ကြီးတို့မှာနေအိမ်ရှိတွင်ကားဘင်းလဲနေစဉ်ဆိုင်ငယ်တစ်စီးဖြင့်တနက်သမားသုံးဦးရောက်လာပြီးတနက်ဖြစ်ပြခဲ့ကြောင်းကိုလိုင်းမင်းထွန်းတွင်ရာဘက်ရင်ဘက်ကြီးဖောက်ဝင်ဆိုးရင်ရကိုခင်မောင်ကြီးတွင်ပေါင်တိမှန်မဆိုးရင်ရဒဏ်ရမရရှိလာကြောင်းစေယုံတို့ပို့ဆောင်ထားကြောင်းနျူးဆော့မြန်မာသတင်းဌာနဤ